မင်္ဂလာပါရှင်ကျမကတော့ပြည်မျိုးပါကြီးကြီးဝင်းစားတော့ကုန်လုံးငန်းရပါရှင်ကျမစီမရနိုင်တဲ့ product လေးတွေကိုကျမပြောပြပေးမယ်နော်အရင်ရှေ့က post တွေမှာလည်းပြပြထားလေးရှိပါတယ်သို့တော့ဟိုနောက်ဟိုရင်းဒီနောက်ဟိုဟာဖြစ်တဲ့မိတ်ဆွေတွေမသိမှာဆိုလို့နော်ကျမစီမှာဆိုလို့ရှိရင်စိတ်သားနဲ့ပတ်သက်တာအရင်ပြောမယ်နော်စိတ်သားနဲ့ပတ်သက်တာဆိုလို့ရှိရင်ကျမစီမှာစိတ်မိခင်ရပါမယ်စိတ်မိခင်1400မှာသူကဘူးကြီးသူကဘူးသေး9000နော်1400 9000စိတ်မွကြော1000နဲ့3000ပါနော်စိတ်မွကြောကလောလောဆယ်အချိုပဲရမယ်နော်ဒါကစိတ်တုံးအချိုကြောပါနော်စိတ်တနေလမ်းပေါ့နော်စိတ်သားကြောက်ကိုကြောထားတာတနေလမ်းသူလည်းမောမောလေးနဲ့ချိုလေးအရန်စားကောင်းတယ်1000နဲ့2000ချက်ပါရှင်အနောက်ငပီတောင်းကတော့ဒါကျွန်မဟိုတနေ့ကလည်းပြထားရယ်နော်ဒါကျွန်တော်တို့ကိုယ်တိုင်ထောင်းတာတွေနော်ဒါတွေကကိုယ်တိုင်လက်ထောင်းနေပါနော်ဘိတ်ငပိအကောင်းစားကိုပဲသုံးထားရယ်နော်တောင်းကြော်တန်ဘိတ်ငပိကိုပဲသုံးထားပါတယ်အခုဆိုရင်ဈေးက2000လောက်ကတ်သွားပြီနော်ဒါက2500ပါဒါက4000ပါဒါ export ဆိုင်နော်ဒီကောင်ကတော့6000ပါဒါတွေအားလုံးငရုတ်သီးတွေချက်သွန်နေရစားကျမတို့ကကိုယ်တိုင်လောပြီးကိုယ်တိုင်ထောင်းထားတာပါနောက်ပြီးလို့ရှိရင်ဗာရမလဲဆိုငရမ်းကြောက်ရမယ်ရှင်ငရမ်းကြောက်ကဘူးကြီးရမယ်ဘူးသေးရမယ်ဒါ30သားဘူးဒါ5ချက်သားဘူးဒါဒီ1000ခွဲပါဒါဒီ2900ချက်ပါရှင်ဒါတွေအားဒီငရမ်းကြောက်တွေလည်းကျမတို့ကိုယ်ပိုင်ထုတ်တာတွေပဲနော်ဟိုဟာမီးသွင်းနဲ့กินနဲ့လက်နဲ့ထုတာတွေနော်ဒါဒီငရမ်းကြောက်ကလုံးဝလက်လက်ဆက်ဆက်တွေပါဒါကျမဟိုတစ်ခေါက်ကလည်းပြောထားပြီးသားဖြစ်ပါတယ်ဒါဒီလုံးဝလက်လက်ဆက်ဆက်ပါရက်ကြရပါကျမစီမှာလုံးဝမရှိဘူးနော်ပစ္စည်းကုန်မှာကျမတို့ကဖုတ်တာတစ်ဖြက်နဲ့တစ်ဖြက်အဲ့လိုလာတာဖြစ်တဲ့အတွက်ကြောင့်ဒါကတော့စီစိန်ထားပြီးသားနော်ဒါ overseas ပို့တယ်ခလေးတွေ overseas အပို့များရဒါစီစိန်ထားပြီးသားပါနောက်ပြီးလို့ရှိရင်ကြက်မိခင်ရမယ်စက်သားကြောက်ရမယ်စက်သားကြောက်ကအများကြီးကြံတော့ထုံထုတ်ပဲကြံတော့ရနော်ကြက်မိခင်ရမယ်ကြက်မိခင်ဒီ1 2 12000ပါ12000ပါနောက်ပြီးရင်ကြော်လော်တွေရမယ်ရှင်6000ရမယ်နော်ဘူးနဲ့လဲရတယ်အဲ့လိုလဲရရနော်တချို့ကကြဘူးလေးနဲ့ပဲအဆင်ပြေလို့ငပိကြော်ရမယ်မြင်ငပိကြော်နော်ဒါခုနကလိုပဲဘိတ်မြင်ငပိအကောင်ဝယ်ကြော်ထားပါတယ်ငပြားရီစီတက်ရမယ်ရှင်ငပြားရီစီတက်ကလည်းအရန်ရောင်းရတယ်နော်နောက်ပြီးဒါရွှေပစုံကြောက်ကြော်ရွှေပစုံကြောက်စစ်ကိုကြော်ထားတာနော်နောက်ပြီးဒါမကြီးတီးကြော်ဒီရာဒီမှာအကောင်းဆုံးကြီးတီးကြော်ထမင်းစားလို့အရန်မြင်တယ်နော်ဒီရာတွေကဘူးနဲ့ရတဲ့အပြင်ကိုဒါတွေကလေအလွတ်တွေလဲရတယ်ငပြားရီစီတက်ဆိုဒီလိုအလွတ်မျိုးနဲ့packaging ကစိတ်ချနော်ဟိုအာကာသတီထည့်ပေးလို့ရတယ်အပေါ်မှာ NASA ဂျွေပဲပတ်စံတဲ့လူတွေထိပါစာမြန်မာတွေကပါတယ်ဆိုရင်ထည့်ပေးလိုက်လို့ရတယ်နော်ဒါစိတ်သားငံပြားကြီးကျော်နော်စိတ်သားငံပြားကြီးစီတက်ကိုကပြောပြီးကိုကသဘောကျဒါကငံပြားကြီးစီတက် packaging တွေအားလုံးကိုစိတ်ချဆိုတာပို့လို့ရပါတယ်ရှင်ကျမရဲ့ဆိုင်တွေကတော့ကန္နာလန်ပြည်မြို့ကန္နာနဲ့မျက်နှာချင်းဆိုင်နော်တရုတ်ပုံချောင်းသားကန္နာနဲ့မျက်နှာချင်းဆိုင်ကရွှေခိုင်ပွဲယူမှာပါရှင်ဖုန်းဆက်ပြီးလဲမှာလို့ရတယ်နော်ဒလီပို့ပေးပါတယ်